Είναι... Πες ισιού, απρό. Τα μέσα ισιού, ρε φιό. Ω, Μάριε, πάει όλοι εδώ. Σου, το άβει με κλίγια πανέκο, α. Εντια, ο αφή. Καλό μου, μην λάβα. Που μην λάβα. Μην λάβα, ναι. Ποιο τσάου, τετσουάνι. Σουκλί, σκάνε πέτευγε, όπα, νο. Τετσουάνι, τετσεφάρι. Τετσουάνι, τετσεφάρι. Αντά, ο μιάνε τετσίνι, σου, τσάου, λίγε, τα πιο γάμα, που μάτια. Τα μην λάσι, τίπο, νο. Ποιο, τι, σουνά, τα τσάου, τα σακονία, ναι, μην έχουν ένα γιάνι, ποιο, τι, σουκλί, σκάνε, τάιτα, νο. Το λέει, τα πουέ, τάιτα, σουτζι, πουέ, τίπο, νο. Special operation group, λε, αρώ, πάρι, λε, το πιο, αρώ, ดาปิ๊บๆชื่นๆเองก็ไตไข่ตึงไปไล่เนี่ยเนาะตัวไตดาคนมนัคคนนายันไตเนี่ยนอกนี้จ้ะรอถ่ายยาตัวเลยป่ะเนาะยาตัวไอ้สวยเฉยมาดามาตันปုံนี่แหละตัวทุ่ถั่วลาเลยป่ะเนาะดิชื่อมาตัวตึงซียามิได้หัวนี่ถั่วลาเลยไอ้มาตรีท้ามิยาเลยป่าเลยป่ะผมว่าอนาคตมาสุตาวาได้ชื่อเลยเปลี่ยนดิตึงซียามิได้ปิสิได้กินหน้าได้เฉยมาแล้วดาจีก็อุทุโตบงดีโหลเอาไปตุ่ยเลยป่ะเนาะปิ๊บๆจ้ะรอ ดิเชนซิโอฤาไปเนี่ยจิ๋มเลยสุเลยเปลี่ยนท่าราတော့ဟိုပါဘောเนาะတတ်မှတ်ထားတဲ့ပုံစံတိုင်းတော့ရှိတယ်ဒါပေမဲ့လုံးဝဟိုကြည့်ရတဲ့ပုံစံအဆင်ပြေနေဘူးဘောเนาะအဲ့ဒါကြအဲ့စကန်နဲ့ပတ်သက်လို့အဲ့စကန်မှာဘုံကလည်းနေခဲ့ဘူးတယ်ဆိုတာဘောเนาะအဲ့ပြီးရင်ရှိတဲ့ဟိုပါသူကဟိုပါဘောเนาะတက်ဖွဲ့နှစ်ဖွဲ့ထားတာဘောเนาะဟုတ်တယ်အဲ့နှစ်ဖွဲ့ထားတာဥမာကျွန်တော်ဆမာယ
80ကသူက73ပေါ့ဟုတ်73တနေနာရီဘက်ကသူကလေညာတက်ပေါ့ဟုတ်လီညာတက်ကသူကပထမဆုံးဆက်စားခြင်းသူကဗမာဆခံထားရလဲဆိုလေခိကော်မှာခံထားလေခိကော်မှာဒီတန်ရင်မှုဆိုလို့ရှိရင်ဘုံကြီးချင်းလင်းတော်ဆိုတာအဲဒီ43อ่ะဟုတ်သူဆိုလို့ရှိရင်စနိုက်ပါနဲ့ပေါင်မှန်ပြီးတော့မှအဲအမှန်တကယ်သူကြပါကြဖို့ဩကြဖို့အဆင်ကြီးဖြစ်တာဗောနော်ဖြစ်တဲ့အချိန်မှာဒီကော်ပိုရာနဲ့ဖြစ်တဲ့အချိန်မှာဒီဟိုဘောပေါင်မဲမှန်တယ်မှန်ပြီးတော့မှသူတို့ဒီအိတ်ဟိုဘောဒီအိမ်နေတဲ့ကတို့ဟိုဒန်းလော့ကြီးတွေဟောမွေ့ရအိတ်တဲ့မွေ့ရကြီးတွေဟောအဲ့ကောင်ကြီးတွေ ਨੇ ကာပြီးတော့มาတန်ရင်မှုကိုဒီဟိုဟာထဲမှာအဲလေးခေကော်ထဲမှာဆွဲထုတ်ရတာပေါ့ဩဒါပရမတန်ရင်မှုပေါ့သူကတော့ဒီအရက်ဖက်ရောက်သွားပြီပေါ့အစင်လာနဲ့ပေါ့အစင်လာနဲ့အခုကဒါဒုတိယတန်ရင်မှုပေါ့နော်ဒုတိယတန်ရင်မှုကတော့ဒါဟိုဟာပေါ့တူတိန်ထွန်းဆိုတာကလည်း46ကဖြစ်လိမ့်မယ်ဩ46ကဖြစ်လိမ့်တူအန်စီကတော့ကိုရိုပတ်ဆင်ရပေါ့အဲဒီကိုတူရင်ထုံးတို့တူရင်ထုံးပေါ့တူရင်ထုံးဆိုလို့လည်းပြောခံအောင်ပြောခံနေအောင်တူရင်ထုံးပဲတူရင်ထုံးတို့သူတို့ကဘာမှပြင်ထားတာမရှိတဲ့ပုံစံမျိုးပေါ့နော်ဟုတ်တယ်နော်ပြီးလို့ရှိရင်ဒီကောင်ကဟိုဘော LOC ပြတ်သွားတယ်ကြီးလေပြတ်သွားတာဘာကြောင့်ပြတ်သွားတယ်သူကကြိုက်တုံဖြူဟာကြီးကျသွားတဲ့အချိန်မှာစုကလီကလုံးဝကိုသူကဟိုခိုးခိုးရမဲ့ပုံစံမျိုးဖြစ်သွားတယ်ဒီဘက်ဆိုလို့ရှိရင်လည်းဟော်လီဖြူဟာနဲ့ဆိုလို့ရှိရင်အဝေးလှမ်းတယ်လည်းဆိုတော့ quick ပတ်လာမှာပေါ့ဒီဘက်ဥကိဋ္ဌဘက်ကနေပြန်လာမှာမျက်လုံးနဲ့ပုံအောင်ပြောရရင်ကြီးလေဒီမြောက်ကြီးကနေတက်သွားလို့ရှိရင်တို့သုံးတက်ကွေတို့ဘာတို့တေဘောဘိုးတို့ဘာတို့ကြော်သွားလို့ရှိရင်ဥကိဋ္ဌရောက်ကောဥကိဋ္ဌရောက်ရင်ရှေ့တက်တက်သွားရင်ဟောလေးညာဘက်ကိုခွဲလိုက်ရင်အဲ့ဒီဟွာပေါ့စုကလိဟောစုကလိဆိုတော့မျိုးဟွာပေါ့အဲ2019လောက်ကနေတူတယ်မျိုးစပြီးတော့มาတည်ခဲ့တာဟုတ်အဲသူ့ကိုမျိုးလေးဖြစ်စတည်တဲ့အချိန်မှာသူအဖွဲပေါင်းဆုံးအဲမိသက်ရှိတယ်အဲထွေးအိုးရှိတယ်ပါအကုန်လုံးပေါ့နော်ရဲရှိတယ်အကုန်လုံးရှိတယ်အဲဒါပေမဲ့ဘလူးမမနေဘူးဩဘလူးမမနေအဟိုးအရင်ကလေးကဩဘလူးမမနေကြဘူးဒီတိုင်းပဲအဲကျမ်းမာရေးဆိုလို့ရှိရင်ကျမ်းမာရေးနဲ့ပတ်သက်တယ်ဘလူးမမနေကြဘူးအဲအဲ့ဒီနေရာကအရင်ကလေးကသူကရဲရလည်းညီရရဲလုံးမလို့ရအောင်ဩနေပင်မဲ့လေဟုတ်ဟုတ်တရားစီရင်ကိုဘယ်ရစီရင်လဲတော့ကျင်ဒီကတရားစီရင်လောက်တာသူ့ရွာဒီရွာသားတစ်ခုခုဖြစ်တယ်ခုံးမှုဖြစ်လာရိုင်းမှုဖြစ်လာဟုတ်ဘာဖြစ်လဲဒီလူတက်မှုဖြစ်လာဖြစ်တဲ့ဆိုရင်ကျင်ဒီကသူ့ဟာသူတရားခံဘယ်သူလဲတရားလိုဘယ်သူလဲသူ့ဟာသူဟိုကလုတ်ပြီးတော့မှစီမံခဲ့တယ်အဲ့တော့ဒီဝင်တန်းနေရာသွားတာထားတာအပူလေးပေါ့နော်အပူလေးဖြစ်နေတဲ့မျိုးလေးပေါ့အဲ့ဒီမျိုးမှာနေရတဲ့လူတော်တော်များများကလည်းဟိုစိတ်တက်ပြက်နေပေါ့ပြောမယ်ဆိုရင်စိတ်တက်ပြက်နေတဲ့နေရာလေးပေါ့အဲ तू ကလမ်းအဆုံးပေါ်ညီလေးမူလီဒီဥက္ကဋ္ဌသွားလို့ရှိရင်ညာဘက်ရှမ်းမှာပထမဆုံး6နှစ်ကြောက်ဆိုတော့
ကာကင်းကုန်းတစ်ကုန်းရှိရယ်စကန်းကုန်းတစ်ကုန်းပေါ့တက်စုကုန်းလေးပါပဲအဲ့ဒါရှိရယ်ပြီးွားလို့ရှိရင်ရှေ့ဆက်သွားရင်ဒီမူလီဖျားပေါ့မူလီဖျားပြီးွားလို့ရှိရင်ဟိုဟာတည်ရမလားဟိုဘာလဲဖိုတကိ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 ရောက်ရောက်နေဖိုတကိမူလီဖျားပေါ့အဲ့မူလီဖျားရဲ့လမ်းဝဲကြော်ွားတာနဲ့ तू ကဟိုရှေ့ရောက်လို့ရှိရင်ဒါစုကလီပေါ့စုကလီကတော့လမ်းအဆုံးမှာရှိတဲ့ရွာပေါ့နော်အဲ့ဒီစကန်းရဲ့အနေထားကိုကြည့်ရမယ်ဆိုလို့ရှိရင် तू ကတစ်ဖက်ကဆိုလို့ရှိရင်ညီကရေစိတ်အခုဓာတ်ပုံရိုက်ထားတဲ့ဟိုဘာပေါ့တာဝါတိုင်းတာဝါတိုင်းတာဝါတိုင်း MPD တာဝါတိုင်းဟုတ်ဟုတ်အဲ့ MPD တာဝါတိုင်းကိုစခန်းနေဆင်းလာမယ်ဆို MPD တာဝါတိုင်းမဲ့ကိုမဆင်းမဲနဲ့ဘယ်ဘက်ချမ်းကိုဆင်းသွားလို့ရှိရင်အောက်မှာရေစိတ်ရှိတယ်ရေစိတ်ပေါ့နော်ပြီးလို့ရှိရင်သူကစခန်းရဟရင်ဝင်လည်းရှိတယ်စခန်းနည်းနည်းလေးတော့ရှည်တယ်ဒီ MPD တိုင်ကနေဟိုဘက်ဟိုရဟရင်ဝင်ကာကင်းဘက်အထိဆိုလို့ရှိရင်တော့ခဏမင်းရှင်းမင်းလောက်တော့လမ်းလျှောက်ရတယ်။အဲ့လိုမျိုးပေါ့။အဲ့လောက်လမ်းလျှောက်ရတဲ့လောက်တီတီရောရှည်တယ်ပေါ့။စခန်းကဒီရွာတန်းရှည်ပုံစံလေးကိုဘဲဥပုံလေးပေါ့။ဘဲဥပုံအဲ့ဒီမှာမှ तू ကဒီရွာဘက်ကနေတက်မယ်ဆိုလို့ရှိရင်လည်းကားတော့မနေတဲ့ရတယ်။ဩ။ကွန်ကရစ်လမ်းတော့ကွန်ကရစ်လမ်းပဲ။ကားတော့မနေတဲ့ရတယ်။စုကလီရွာဘက်ချမ်းမြို့ဘက်ချမ်းတက်မယ်ဆိုလို့ရှိရင်လည်းပြီးဟိုဘက်ချမ်းရေသိမ်းဘက်ချမ်းတက်မယ်ဆိုလို့ရှိရင်လည်းနည်းနည်းဟိုဖြစ်တယ်ပေါ့ခက်တယ်ပေါ့။အဲ့ဒီရဟရင်ဝင်ဘက်ကတက်မယ်ဆိုလို့ရှိရင်တော့ပဲနည်းနည်းလေးပြေးတာပေါ့သူကလမ်းလေးရှိမြေသားလမ်းလေးရှိရောအဲ့ဒီကတော့ဒီမြေသားလမ်းဆိုတာဟိုဘောနွေ6သိတဲ့ခါကြလို့ရှိရင်ဒမ်မိန်တက်တဲ့ပုံနဲ့စုကလီစခန်းပေါ့ဒမ်မိန်တက်ပုံလို့ရတယ်နော်ဒီလောက်ဒီဟိုဘာဖြစ်တဲ့စခန်းပေါ့နော်အဲ့ဒီစခန်းခက်ခဲတဲ့စခန်းပေါ့အဲ့တော့လွယ်လွယ်နဲ့ရလိုက်တာပေါ့လွယ်လွယ်နဲ့ရလိုက်တာဖြစ်တဲ့အတွက်ပြီးရင်တရင်မူရောဒီ32ကအဖွဲတွေရောကဘယ်ချိန်နဲ့ကပြေးဖို့ကြိုပြီးရောစီမံထားရတော့မသိဘူးเนาะဒါပြေးဖို့စီမံထားတာဖြစ်တဲ့အတွက်ကိုတို့ဆွမ်းနိုင်ပြောလို့ပေါ့နော်ဒီကြိုက်တုံကြိုက်တုံကနေပြီးတော့ तू ကလာမယ်ဆိုလို့ရှိရင်စုကလီကိုဒီလမ်းလျှောက်လာလို့ရတဲ့လူသွားလမ်းရှိတယ်အဲ့တော့တို့မှာအရင်တော့အားကိုးတဲ့ကြိုက်တုံဘျူကရှိသေးတယ်ရှိသေးတယ်အဲ့ဒီတော့တို့နည်းနည်းတက်တာပြသွားတဲ့ချိန်နည်းနည်းတောင်းခံနိုင်တယ်ပေါ့နော်အဲ့တော့ဒီစုကလီတခုကြောက်ဝပြီဆိုလို့ရှိရင်နောက်ထပ်အကျိုးဆက်တွေကဘာဖြစ်လာနိုင်မလဲဆိုစုကလီနားမှာဆိုလို့ရင်စခန်းတစ်ဆိုတဲ့ရွာတရွာရှိသေးရဲ့အဲ့ဒီရွာမှာလှုပ်ရှားစစ်ကြောင်းတစ်ကြောင်းပေါ့စစ်ကြောင်းနှစ်ပေါ့အဲဒါက960ရဲ့စစ်ကြောင်းနှစ်ရှိလိမ့်မယ်အဲ့ဒီမှာစုကလီမှာစစ်ကြောင်းတစ်လာပေါ့စစ်ကြောင်းတစ်စစ်ကြောင်းတစ်ပေါ့32ကအထိုင်ပေါ့အထိုင်စစ်ကြောင်းတစ်ကအဲ့စခန်းဝင်းကျင်လှုပ်ရှားဆိုစခန်းဝင်းကျင်လှုပ်ရှားတာပြောတာပါအဲ့တက်ပေါင်းတာပဲစခန်းမှာပဲနေတာပေါ့နော်လှုပ်ရှားတဲ့မြေပေါ်မှာလာလျှောက်ပြတာပေါ့ပြပြီးတော့သူကပေါင်းပြီးတော့နေတာပေါင်းနေပြီးတော့ပေါင်းပြေးကြတာပေါ့ပြောတာပေါင်းပြေးကြအဲ့နောက်မှာစခန်းတစ်သွားရှိရစခန်းတစ်မှာစစ်ကြောင်းနှစ်ရှိလိမ့်မယ်960စစ်ကြောင်းနှစ်ပြီးွားလို့ရှိရင်ဒီဘက်ကဥက္ကဋ္ဌအကျော်လေးမှာ626ဟုတ်ရှိလိမ့်မယ်အဲ့626မှာလည်း960ရာသူကတက်စုတစုဟုတ်ရှိလိမ့်မယ်အရင်တော့ကတော့ဘောနော်အရင်တော့ဖြန်းခွဲပုံရပါဘောအခုနောက်ပိုင်းတော့သူတို့ထပ်ပြီးတော့မှအင်အားတွေဘယ်လိုတိုးချဲ့ပြီးတော့ဖြန့်လိုက်တော့တိုးချဲ့တဲ့အင်အားလည်းမရှိတော့ပါမရှိတော့ပါနော်သူတို့ဒီလိုချင်းနေကိုဖြစ်နေပြီဘောအဲ့တော့စုကလီရလိုက်ချင်းကအားတအားဖြစ်တယ်လို့ तू ကအားတစ်ခုဖြစ်တယ်လို့ထပ်ပြီးတော့မှဘာတွေဖြစ်လာနိုင်လဲဆိုတော့ဒီ626ကိုထပ်ပြီးတော့ချိန်ချောင်းနိုင်တယ်ဟုတ်626နဲ့ဥက္ကဋ္ဌဆိုတာနီးနီးလေးရဲ့ဟုတ်ဥက္ကဋ္ဌဆိုတာကဥက္ကဋ္ဌလို့ပြောရင်ဒါပြည်သူကတိတ်ပြီးတော့မှဟိုမှတ်မိချင်မှမှတ်မိလိမ့်မယ်တက်ရှိ COE မိုက်ကဂျက်စင်ကားတဲ့ကောမိုက်ကဂျက်စင်ကားတဲ့တက်ရှိ COE ပေါ့နော်တက်ရှိ COE နားကိုကတ်လာပြီဟုတ်နီးနေပြီတက်ရှိ COE ကဘတော့ဟုတ်ကဲ့တမဲ COE တွေပြောတမဲ COE တွေခွပြေးဝပြေးပြေးကြမလဲဆိုတာဒါဒီဟာကတော့တအားကိုနီးကတ်လာတဲ့အနေအထားကိုဖြစ်နေပြီအဲ့တော့သူတို့အဲ့ဆိုခေါင်းကျိနေပြီပေါ့ငါတို့ကတော့ဝါရဖြန့်ကားတွေရိုက်ပြီးပြီအခုတော့ငါတို့နားကတ်လာပြီဆိုဟုတ်တယ်နောက်ဆုံးတော့ညီလေးဘလို့ဖြစ်သွားနိုင်လဲဆိုတော့သူတို့ကနောက်ဆုံးအားလုံးစုမဲ့နေရတော့ဟော်လီပဲဟုတ်ဟုတ်ဟော်လီမှာသူတို့စုပြီးတော့မှခန်းစစ်ပြင်မယ်အဲမရရအောင်ခန်းစစ်ပြင်မှာနော်ဟော်လီကိုအခုအဲကြည့်ရတဲ့ပုံရဆိုလို့ရှိရင်အရင်တော့က MND ပေါ့ဟုတ် MND နဲ့အဲဒီတက်မအဲတော့နှစ်အသုံးသုံးတို့အဲဟိုဟာတို့ဗာလဲကိုတို့ဟုတ်အဲပြီးရင်အဲတက်မ9တို့ဟာတို့ပါတာပေါ့ပါတဲ့အချိန်မှာသူကဒီ MND နဲ့စပြီးတော့မှအဲဖြစ်တဲ့အချိန်မှာ MND ကဘယ်လိုလုပ်လဲဆိုတော့ညီစခန်းကိုလုံးဝ growing ထားလိုက်ဟုတ်သူတို့စခန်းကိုပြီးတက်လာလို့မရအောင်ဒီပေ30 40ဝင်းကျင်သူကမြေဖြတ်ပလိုက်တာဟုတ်ဟိုစခန်းကောင်ကအဝေးရကြည့်မယ်ဆိုလို့ရှိရင်ညီကဟိုတို့မျက်လုံးနဲ့မြင်အောင်ပြောဓာတ်ပူကြီးလိုပဲဟုတ်ဓာတ်ပူကြီးထောင်ထားလိုပဲဟုတ်ဟုတ်ဂုံးမမှာကလူရှိတာဟုတ်ဘေးပပတ်လေကလုံးဝတက်လို့မရအောင်လမ်းလျှောက်ပြီးတက်လို့လည်းမရအောင်ကားနဲ့တက်လို့လည်းမရအောင်မင်းတနက်အပေါ်လှမ်းပြစ်လေမထီဘူးအဲဝေါ်လေးကူအဲ့လိုအနေထားမျိုးလုံနေရလို့တော့ကြားတယ်ဟုတ်ဒါသူတို့အဆင့်သူတို့ရဲ့နောက်ဆုံး
အဆင့်ပြူပါပေါ့နော်ဒီအချိန်နေမျိုးဟွာဖြစ်နေအဲ့တော့အဲ့တော့ MNDA နဲ့ကိုဒီဟွာကိုရိုအဲ့တော့ကိုရဆကားဆားမှာရှိတဲ့ခါကျဘယ်လိုမျိုးတက်ရလဲဆိုတော့ဟိုပေါပြားနဲ့မြောင်းပေါက်ပြီးမှတက်ရဩမြောင်းပေါက်ပြီးအဲ့မြောင်းထဲမှာတန်းစီဝင်လိုက်ပြီးတော့မှရှေ့ကတယောက်တလဲဒီပေါက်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 သွားပြီးတော့မှဒီတရက်မြုပ်ပေါ့နော်ပေါက်သွားပြီးတော့မှသူတို့စခန်းနောက်ရောက်ခါမှအဲ့လိုဖြန်းဝဲပြီးတော့မှဖြန်းဝဲပြီးတော့မှဟွာဖြစ်ရတာပေါ့နော်အဲ့တော့အခုကဝေါ်လီကလည်းအဲ့ပုံစံမျိုးလုံနေရလို့ကြားရတယ်အဲ့တော့သူတို့ဒီဟိုပါပေါ့နောက်ဆုံးစုပြီးတော့မှဝေါ်လီမှာပဲခံစစ်ဆင်ပြီးတော့မှအဲပြုလုပ်မဲ့အနေထားမျိုးတော့တွေ့ရတယ်ဒါပေမဲ့ဝေါ်လီကလည်းဝိုင်းစုပြီးတော့မှဒီနားမှာရှိရဲ့ကော်ဘရာတို့ဗီနွန်တို့နော်ကျန်တဲ့ဟိုဘက်ကဒီဟိုပါပေါ့ကော်တူလေးအာမီတို့ပြီးရင်ဒီဘက်ကယင်း200တေတို့102တို့ပါတို့အဲဒီနားမှာတောက်လျှောက်ပေါ်တီဘောဘူးဝင်းညင်ပါညာမှာဖြန့်ထားတဲ့အဖွဲ့ကြီးအများကြီးရှိရအောင်အဲစူပေါင်းပြီးတော့မှအဲတိုက်မယ်ဆိုလို့ရှိရင်ဝေါ်လီရဲ့ဝေါ်လီမာကအဓိကခက်ခဲတာရေးရင်းမလုံးဝမရှိဘူးဟောဝေါ်လီမာရေးရင်းမမရှိဘူးဘာလို့ရလဲဆိုအဲ့ဝေါ်လီချောင်းနဲ့ကနေပြီးတော့မှညဘက်ဆိုရင်အဲ့ဝေါ်လီချောင်းအစင်းဟိုဟောဝေါ်လီစခန်းအစင်းလမ်းဘေးမှာရေးဆက်တစ်ခုရှိရဲ့ဟောအဲ့သူအဲ့ရေးဆက်နဲ့ညကြရင်ရည်တင်ရည်တင်နဲ့စခန်းပေါ်ရည်တင်နဲ့ရည်တင်ပြီးတော့မှတုံးတယ်ရည်ရင်းမြေလုံးဝမရှိဘူးဘောလီစခန်းကိုဖြတ်တော့မယ်ဆိုလို့ရှိရင်အဲ့ရည်ရင်းမြေကိုအရင်ဆုံးရအောင်ဖြတ်တော့ပြီးတော့မှတို့ကြိုက်တုံပြူဟွာကိုအကြာကြီးဝိုင်းထားတယ်လို့ပေါ့နော်အဲ့လိုမျိုးဝိုင်းပြီးတော့မှသူတို့ဆာငတ်ရည်ငတ်ဖြစ်အောင်လုံးမယ်ဆိုရင်တာတာရာနဲ့နဲ့တာတာရာနဲ့ရမယ်အနေထားမျိုးတော့ဒါဘောလီကိုအဲ့လိုလုံးမယ်ဆိုရင်တော့ရတာပေါ့အဲ့သူကမြေကြီးဖြတ်တဲ့ဆောနာပြောတယ်ဓာဘူးပုံစံမြေကြီးဖြတ်တယ်ဆိုတာကိုတို့ဟိုမှာကြတော့ဒီ MNDA ကြတော့သူတို့ကလုံးလို့ရတယ်။ဘာလို့ဆိုတဖက်ကတရုတ်အဲသူတို့ကနေသားတရုတ်ထဲမှာနေတယ်။ဟုတ်။တရုတ်ထဲမှာနေနေပြီးတော့မှအဲသူကဒီစခန်းအရေးပေါ်ပြီးဆိုတာမှဆိုင်ငယ်နဲ့ဆိုင်ငယ်၄၅၆စီးနဲ့ဆိုင်ငယ်တစ်စီးကို၄ယောက်ပါတယ်ညီရ။သူတို့ဟိုတရုတ်တွေစီးရဲ့ဆိုင်ငယ်လေးတို့ဟိုလိုင်းပေါ်မှာတော့ဟိုမျိုးသမီးတွေသူတို့တောင်ရမှာပစ္စည်းတွေပါတည်တယ်လေ။အဲလိုဆိုင်ငယ်မျိုးကြီးတွေနဲ့အဲသူကတစ်စီးကို၄ယောက်ပါတယ်၄၅၆စီးဆိုအယောက်20လောက်ရောက်20အစိတ်လောက်ကဝေါ်ဆိုတန်းရောက်လာတယ်။ဟောလီဗျူဟာကသူကရောက်เสียအကြောင်းမရှိဘူး။ဘာဖြစ်လို့လဲဆိုတော့သူတို့မှာကဒီမြေဖြတ်ထားတာကရန်သူကိုရိုးပေါ့နော်။ဝင်လာနိုင်တဲ့လမ်းကြောင်းကိုပဲသူတို့ဖြတ်တော့ထတာ။သူတို့ဆင်းတဲ့လမ်းတစ်ခုတော့ထားထားအောင်ခြံထားအောင်မှာအဲ့ရေဝယ်တဲ့ရေတင်တဲ့လမ်းပေါ့နော်။ရေတင်တဲ့လမ်းပြီးွားရင်သူ့မှာကာကင်းကုန်း၄ကုန်းရှိတယ်။အဲ့ကာကင်းကုန်း၄ကုန်းနဲ့ကာကင်း1 2 3 4ပေါ့။အဲ့၄ကုန်းနဲ့သူဆက်သွဲထားတဲ့လမ်းတွေဟောလီမှာကြံအောင်ပါဗောနော်အဲအဲ့ဒီဟာတွေကိုကိုရီးယားတကယ်သာပိုင်ပိုင်နိုင်နိုင်လုံနိုင်မယ်ဆိုလို့ရှိရင်ဟောလီပြူကလည်းခဏနဲ့ရနိုင်တယ်ဗောဆုကလီကြောင်းကနေဟောလီကြောင်းရောက်သွားတယ်ဟောတော့ဒါဆုကလီကိုချိန်ချောင်းနိုင်ခြင်းအဖြစ်ဆုကလီကိုရနိုင်တယ်ရလိုက်တာဖြစ်တောက်ချောက်ချိန်ချောက်လို့ရတယ်ဘက်ကိုထပ်ပြီးတော့မှသောနာပြောတက်ရှိ CEO ကိုတက်မဲ့ CEO ဖြစ်အောင်လုံးရလာနိုင်တဲ့အခြေအနေတွေပြီးရင်ဒီဘက်ကဟောလီပြူအဲ့ဒါဆိုလို့ရှိရင်ဒီတက်မချောင်းနေမြေမှာတော်တော်ကြီးကိုစခန်းတော်တော်ကိုကင်းစင်သွားပြီကင်းစင်သွားပြီဟုတ်တကယ်ဘာမှမရှိတော့ဟုတ်ဟုတ်ကော့ဂရိတ်တနေရာလောက်ပဲကျန်တော့မဲ့အနေထားမျိုးပေါ့နော်ကော့ဂရိတ်ရဲ့ကြိုင်းစိတ်ကြီးကတက်သူတို့စစ်ကောင်စီတက်ရင်းနေရပေါ့နော်စခန်းနေရာတော့မရှိတော့ပေါ့ခုတ်ခွားတို့ဘာတို့ကဘာမှမရှိတော့အကုန်လုံးကြကုန်ပြီပေါ့နော်အဲ့တော့ဒီအခြေအနေကြီးကတော်တော်ကြီးတက်မရကြကောင်းတယ်အဲတက်မ6ကတော်တော်အားရရကောင်းတဲ့အနေထားမျိုးဖြစ်လာပြီပေါ့နော်အဆိုကြီးရဲ့အလုတ်ရက်တွေရတယ်တော်တော်ကောင်းတယ်ဒီအတွက်လည်းဒီအတွက်လည်းဒါအများကြီးချီးကျူးတယ်ဗောနော်စုကလီစခန်းကဒါလွဲတော့လွဲမယ်လို့ဒါကိုမထင်ခဲ့ဘူးဗောနော်မထင်ခဲ့ဘူးသူတို့လည်းဟိုဟိုဟွာဗောနော်ဇွဲနဲ့ဘဲနဲ့တော့တိုက်ရမှာဗောနော်အဲဒါမဲ့လည်းခုနလိုအောင်မြင်မှုကတော့ရခဲ့တယ်အဲပြီးတော့ဘုံပြောလို့ဗောနော်စခန်းရဲ့အနေထားကိုတွက်ဆကြည့်လာတဲ့တွေကိုပဲဒီစခန်းကဘယ်လောက်ထိစိုးမိုးထားသလဲဘယ်လောက်ထိထိန်းချုပ်လို့ရထားသလဲဗောနော်အဲနေမီချင်းနေရဘယ်လောက်ထိရည်ကြည်လဲဆိုတဲ့ဟာကြီးသိရတယ်ဗောနော်ပြောကြတော့အခိုင်မာဟုတ်မဟုတ်ဆိုတာဒီတာဝါတိုင်းတွေကိုကြည်လာနေတယ်သိတာစီတယ်ဗောနော်အဲပြီးတော့တွေ့ရတာဘုံပြောလို့ဗောနော်ထွက်ပြေးတာပဲပို့ပြီးတော့ဟိုပြင်နိုင်ကြီးများတယ်ဗောနော်ဘာလို့လဲဆိုတော့တိန့်စီရမိပစ္စည်းတွေထဲမှာကျွန်တော်တို့ဒါဂန်းတွေမပါဘူးဗောနော်အဲလက်နေကြီးလက်နေငယ်တွေမပါဘဲနဲ့ပုံသီးတွေအဲပြင်ခုနလိုကြီးကောက်ထုတ်တွေအဲ့ဒါတွေအများဆုံးတွေ့ရတယ်ဗောနော်အဲကြတော့ပြေးဖို့ကိုပြင်ဆင်နေတဲ့စကန်တစ်ခုဖြစ်တယ်ဗောနော်အဲကြတော့ဘယ်လောက်ထိတိတ်ခါကြလဲဆိုရင်ခုနလိုတက်ဖွဲ့နှစ်ဖွဲ့ပေါင်းထားတယ်အဲတန်မှုတယောက်ရှိတယ်ဗောနော်ပြန်ခုနလိုစစ်တောင်းတောင်မှာသူတို့နဲ့အနီးနားထဲမှာရှိတယ်ပေါ့နော်ဒါတော့မှပဲဒါလုံးဝခွေပြေးဝယ်ပြေးပြေးရတယ်ဆိုတော့ဒါသူတို့တော်တော်အချင်းနေစိုးတယ်ပေါ့နော်အဲနောက်တစ်ခုကဘုံကရောစခန်းဆိုရင်ပေါ့နော်ရောပုံမှန်ဆိုဘုံကစခန်းကိုကျွန်တော်ကလူကြီးတွေလာစစ်ကြတယ်ကျွန်တော်စစ်စင်ချိန်ပြီးသွားပြီပေါ့နော်စစ်စင်ကွင်ချိန်ပြီးသွားပြီဆိုရင်လာစစ်ကြတယ်ဆိုတာ
စကန်ခန်းစစ်ပြင်နေတဲ့အနေထားကိုလာစစ်အဲကျွန်တော်တို့ဆိုဂျင်းနဲ့နေပေးရတယ်ဒီဘုံကဒီနေ့ဘယ်ကနေပဲအထိအဲဟိုဟာရှင်းလင်းနေပါတော့အချန်စီကိုဘနာပေရှင်းလင်းနေပဲပေးဘနာစစ်မီမီတာလမ်းဘလောက်မီတာလမ်းဘလောက်ဖောက်လုပ်တယ်အဲအဲ့လိုမျိုးစစ်သေးမျိုးဘလောက်ဖောက်လုပ်တယ်အဲ့လိုမျိုးပေးကြပေးပြီးလို့အဲ့ဟာက30ရာခိုင်နှုန်းလောက်စကန်ရဲ့အနေထားသူကအဲပြင်ဆင်ပြီးပြီဆိုတဲ့အချိန်ကျရင်ဒါတင်မှုဖြစ်ဖြစ်လာစစ်တယ်ညမ်းမှုစစ်ပြီးသွားရင်အဲ့အချိန်မျိုးဗျူဟာမှုတင်ပြဗျူဟာမှုကလာစစ်အပြောင်းအပြင်တက်မှမူလာစစ်တယ်အနည်းဆုံးတော့၄လအတွင်းမှာသူကတဲမှုပြွာမှုတက်မှမူလာစစ်တယ်ပေါ့နော်အဲဒါပေမဲ့အခုအဲ့စကန်ကိုကြည့်ရတဲ့အနေထားအပြင်ဘက်ခြံစည်းရိုးဆိုရင်ကိုပဲဘိုးကြည့်လိုက်တော့အဲမီတာလည်းမပြောနဲ့ပေါ့နော်ခြံစည်းရိုးပေါ်မှာပါခြုံနယ်ပိတ်ပေါင်းနေတက်နေတယ်ပေါ့နော်အဲ့လိုအနေထားရဲ့ဒီတွေ့ရဟာဒီကောင်းလေးဘလောက်တောင်ကြောက်ရွံ့နေရသလဲဆိုတဲ့အနေထားပေါ့နော်အပြင်လည်းမထွက်ရဲဘူးပြီးရင်စကန်လည်းမပြင်ရဲဘူးဘွားတွေမျောတွေလည်းတွားခုတ်ရဲတဲ့ပုံစံမရှိဘူးပေါ့နော်အဲကြတော့တော်တော်လေးကိုဒီဘက်ကထိန်းချုပ်နိုင်နေဆိုတဲ့ပုံစံမျိုးရဲ့ပြီးရင်သူတို့ဘက်ကတော်တော်ကိုကြောင်ရုံထိန်းလန့်တုံလုပ်ပြီးတော့အဲခုနကလိုပြေးဖို့ပဲပြင်ထားရတယ်ပေါ့နော်။အတို့အပင်မန်းခံပြီးတော့စကန်နေတော့ပြင်မနေတော့ဘူး။ဒါလည်းနဲ့တပီးဘာမှုတဲ့စကန်ကြီးထားပြီးလစ်မယ်ဆိုတဲ့အနေထားမျိုးကိုပို့ပြီးတော့မြင်သာစေတယ်ပေါ့နော်။အဲကြတော့ဘလိုပဲဖြစ်ဖြစ်ကျွန်တော်တို့အဖွဲတွေအတွက်ကောပေါ့နော်။ပြီးတော့ကြတော့ဒီငြိမ်နေတဲ့ဒီအခုအတော်တွင်းမှာပေါ့နော်။နောက်ထပ်အောင်မြင်မှုတစ်ခုနဲ့လောက်ကင်လိုက်တယ်ဆိုပြီးတော့လည်းဒါပြောလို့ရတယ်ပေါ့နော်။အဲ့တော့အားရကြဖြစ်တယ်အဲပုံမှန်ဆိုရင်ကျွန်တော်ကတိုက်ပွဲတစ်ခုတိုက်လိုက်တယ်ပြီးရင်နိုင်သွားရဆိုနိုင်ပြီပေါ့နော်ဒီလောက်ပဲတည်တာပေါ့နော်ဒါပေမဲ့ဘယ်လောက်ထိအရေးကြီးသလဲအဲဘလို့အနေထားရဲ့ထိသူတို့အတွက်ဒါဆုံးရှုံးမှုဖြစ်စေတယ်လဲဆိုတဲ့ဟာကကျွန်တော်ဒါဘုံတို့ခုနနေခဲ့တာဖြစ်တဲ့အတွက်ပေါ့နော်ဒါဒီလိုပြန်ပြောပြမှာပဲကျွန်တော်သိကြတာပေါ့နော်ပြီးရင်ဘုံမနေ့ကကျွန်တော်ဒီကြောင်းပြောဖြစ်တော့ဘုံတစ်ခုပြောရရှိတယ်မှတ်မိပါလေဝါလာပြက်လာတူကဟိုဘောဒီမြို့ရဲ့အဲ့ဒီမြို့ရဲ့နာမည်ကစုစုကလီဟောအဲဘေးနောက်ကနှလုံးခွဲဖက်မှန်ဆိုကလီပေါ့ဟောရှေ့ရကြတော့စုပေါ့ဟောအဲသူကအဲ့လိုမျိုးဒီဟိုပေါ့အရင်တုန်းကဒီဟိုသူကနှစ်ဖက်ရက်ွက်ကတော့ညီလေးကတခုခုဆိုရင်လောင်ရတာပဲသိရမလားတခုခုဆိုရင်အဲ့လိုမျိုးဟိုကအဲ့တော့ဟိုဘောမရရဲ့ဘာပြောလဲဆိုတော့စုကိုတော့ပြီးမကလီကြပါနဲ့ကွာအဲတရားဟိုဖြစ်တယ်အဲ့စုကလီမျိုးကိုစုကလီမျိုးရဲ့ဓာတ်ပုံလေးစုကလီမျိုးမှာကြိုးစိုးပါကြီးဆိုတော့ဆိုင်မိုလေးရှိတယ်သူအဲဆိုင်မိုဓာတ်ပုံလေးနဲ့သူကစာသားနဲ့စာသားလေးနဲ့ဘောမလေးရတင်နေပြီးတော့มาပေါ့เนาะအစုကိုတွားပြီးမကလီကြပါနဲ့ကွာဟိုဘက်ရက်ကွက်ကထုံးတဲ့တိုင်းပေါ့တစ်ဖက်နဲ့တစ်ဖက်ကဖြာတန်းဖြာတန်းနဲ့ခေါ်ကြတာဟုတ်ဒီဘက်ကလည်းဟိုဘက်ဖြာတန်းခေါ်ဟိုဘက်ကဒီဘက်ဖြာတန်းခေါ်တာအဲ့လိုမျိုးခေါ်ကြတာဟိုမှာအိုတန်းမီလောင်နေပြီးတော့ဘာဖြစ်လဲညာဖြစ်လဲအဲ့လိုမျိုးပေါ့เนาะအဲ့ဒီမျိုးလေးကတော့ဒါအရင်ကတည်းကအကိုကြီးကအမှတ်တရရှိခဲ့တဲ့မျိုးပေါ့เนาะဒီလိုမျိုးတွေသူတို့ရေးတာတားတာအဲ့ဒီတွေ့ခဲ့ရဘူးတယ်ဗောနော်ကိုတိုင်းတော့မရေးခဲ့ဘူးဒါကြောင့်ခမားရေးခဲ့လားပါရင်လာဦးမယ်ကိုကွန်မန့်နေရညအကောင်းပြောလဲဖဲ့တယ်မကောင်းပြောလဲဖဲ့တယ်သူတို့အဲဒါတော့ဒါဘုံပြောလဲအမှတ်တရတွေရဲ့ပြီးရင်ခုနလိုဒါအခြေအနေဗောနော်အခြေအနေဆိုတာဒီစကားကိုရလိုက်ပြီးရဲ့အချိန်မှာဘယ်ဒီထိကိုကျွန်တော်ကချင်းချောက်လိုက်ပြီးသားဖြစ်တယ်လဲဆိုတဲ့ဟာမျိုးတွေကျွန်တော်ထပ်ပြီးသိရတယ်ဗောနော်ပြီးတော့ကြတော့ဒီစကားရဲ့ဒါထွက်လာတဲ့တပုတ်မှတ်တမ်းလေးတွေကိုကြည်လာတဲ့တွေကိုပဲကြားရတဲ့အကြောင်းလေးတွေကိုဒါနားထောင်ရတဲ့နေကိုပဲဒါစစ်တပ်ကဘယ်လောက်ထိချင်းနေဆိုးနေတယ်လဲဗောနော်အဲခုနကလိုဘုံကအဲ30နှစ်ရှိတယ်ဒါ30နှစ်ရှိတယ်ပြီးရင်560မှာ560ရှိတယ်အဲ့နှစ်ဖွဲ့လုံးပေါင်းထားတာတော့မှာပဲအင်အား90ဗောနော်အမှန်ဆိုစစ်ကြောင်းတက်ဆိုရင်တော့ကျွန်တော်ကအင်အား90လောက်ရှိတယ်ဗောနော်အဲတစ်ခွဲဆို90လောက်ရှိတယ်ဗောနော်ဟိုကျွန်တော်အရင်တော့ဟိုနှစ်ကြောင်းနှစ်ခွဲပေါင်းပြီးတော့သွားတာဆိုတော့လေအဲ့တော့50လောက်တော့ရှိတယ်100လောက်ဖြစ်ရမယ့်အနေထားကအခုက90လောက်ပဲရှိတယ်ဗောနော်အဲ့တော့ဒါကလည်းအားရစရာကောင်းတယ်ဗောနော်စစ်တပ်ကဘလောက်လူသစ်တွေစုစုဗောနော်စုစုဒါသူတို့ရဲ့လက်ရှိမြေပြင်မှာတိုက်ပွဲဝင်နေရတဲ့အနေထားကအရင်တုန်းကစစ်ကြောင်းဖွဲ့စည်းပုံတော့မပြည့်တော့ဘူးဆိုတာလည်းသိရစေတယ်ဗောနော်အဲ့တော့ဒါကတော့ဒါဘုံကိုယ်တိုင်နေခဲ့တယ်ဗောနော်ဒါနေခဲ့ရတဲ့ဒါစုကလိစကန်အကြောင်းဗောနော်အဲဒီစုကလိစကန်ကျွန်တော်တို့တော်လိုင်းတပ်ဖွဲ့တွေကရလိုက်တာဟာဘလောက်ထိအကျိုးများစေသလဲအဲပြီးတော့ကြတော့ဒီရနေပြီးတော့တိလိုက်ရတဲ့စစ်တပ်ရဲ့အဲကျွန်တော်တို့အရှိတရားတွေပေါ့နော်အရှိတရားတွေအင်အားတွေဘယ်လောက်နေသွားသလဲဘယ်လောက်တောင်မှစိတ်ထဲတွေပြက်စီးနေသလဲပေါ့နော်ဘယ်လိုတောင်ပေါက်ပြေးကြသလဲဆိုတော့အားမျိုးလေးတွေကိုကျွန်တော်တီးသလောက်တင်ပြပေးတာဖြစ်ပါတယ်ဗျအဲတော့နောက်ဗီဒီယိုမှာလည်းဆက်ပြီးတော့အားပေးကြပါအောင်အားလုံးပဲကျေးဇူးတင်ပါတယ်